ဈေးကွက်မတည်မငြိမ်ဖြစ်အောင်ဖန်တီးပြီးတိုင်းပြည်စီးပွားရေးထိခိုက်အောင်လုပ်တယ်ဆိုတဲ့ဆွဆွဲချက်နဲ့ပုဂ္ဂလိကစီးပွားရေးလုပ်ငန်းရှင်တွေကိုစစ်တပ်ကဇက်တိုက်ဖမ်းဆီးနှိပ်ကွပ်နေချိန်မှာအခွင့်အဒုကံဖြစ်နေတာကတော့စစ်တပ်ပိုင်းစီးပွားရေးလုပ်ငန်းတွေပဲဖြစ်ပါတယ်။ရွှေဒေါ်လာနဲ့စန်စီအပါအဝင်အခြေခံကုန်စည်နှုန်းကျဆင်းရေးခေါင်းစဉ်နဲ့အရသာစီးပွားရေးလုပ်ငန်းရှင်အများအပြားကိုစစ်ကောင်စီကဖမ်းဆီးနေပေမဲ့စစ်ဗိုလ်ချုပ်ကြီးတွေရဲ့ကိုကြိုးစီးပွားဖြစ်တဲ့စစ်တပ်ပိုင်းစီးပွားရေးလုပ်ငန်းတွေကတော့လက်ဖျားနေတောင်အထိမခံရဘဲကင်းလွတ်ခွင့်ရနေတာပါ။စံစည်းတင်ရောင်းနေဆိုတဲ့အကြောင်းပြချက်နဲ့ပြီးခဲ့တဲ့ရက်ပိုင်းမှာနာမည်ကြီးကုံတိုက်တွေကိုစစ်တပ်ကဝင်ရောက်စစ်ဆေးရမှာလဲစစ်တပ်ပိုင်းကုံတိုက်တွေကိုခြံလက်ထားခဲ့ပါတယ်။တရားဝင်ကတရားမဝင်မှာစီးပွားရေးလုပ်ငန်းပေါင်းစုံလုပ်နေတဲ့စစ်တပ်ဟာပြိုင်ဘက်ပုဂ္ဂလိကလုပ်ငန်းရှင်တွေကိုနှီးမျိုးစုံနဲ့တင်းကျပ်နေချိန်မှာတစ်ဖက်မှာတော့တပ်ပိုင်းစီးပွားရေးလုပ်ငန်းတွေကိုတိုးချဲ့လုကင်နေတာပါ။မြမစီးပွားရေးကော်ပိုရေးရှင်း MEC နဲ့မြမစီးပွားရေးဥပိုင် MEH တို့ဟာစစ်တပ်ရဲ့စီးပွားရေးအင်ပါရာကြီးနှစ်ခုဖြစ်ပါတယ်။MEC နဲ့ MEH တို့ဟာကြောက်စိမ့်ပါဝင်တိုင်းပြည်ရဲ့အဖိုးတန်တွင်းထွက်တည်ရန်ဇာတလုပ်ငန်းတွေကစလို့ဗန်အာမခန်စိတ်ကန်းပို့ကုန်သွင်းကုန်နဲ့စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေအထိနေပယ်ဆောင်မှာလုကင်နေတာပါ။အာရသိမ့်မှုနောက်ဆက်တွဲအကျိုးဆက်တွေကြောင့်ကုန်စည်နှုန်းတွေမြင့်တက်ပြီးနလန်မထူနိုင်ဖြစ်နေတဲ့မြမစီးပွားရေးလက်ရှိအခြေအနေကိုပြည်တွင်းစီးပွားရေးလုပ်ငန်းရှင်တွေပြောတာကအခုပုံစံအရေးရှင်စနစ်ဆိုတာလည်း facility ဆိုတဲ့ပုံစံနေတော့ရောက်နေတယ် facility စီးပွားရေးဆိုတော့တို့အနာလည်းရှိတယ်လက်နဲ့လည်းရှိစီးပွားရေးကိုပြောမလဲအရေးရှင်စီးပွားရေးလုံးဝလက်တဖုံးလို့တော့လေတို့လက်နဲ့ကျန်တဲ့ကောင်လွယ်တော့ဒီတရားရေးစီးလို့ပေါ့ချာရင်းမှာဘယ်လိုပြောမလဲရတဲ့နေရာတော့ white ချင်နေတော့လားဈေးကွက်မတည်မငြိမ်ဖြစ်တိုင်းစီးပွားရေးလုပ်ငန်းရှင်တွေကိုရန်ရှာနေတဲ့စစ်တပ်ဟာအခုနှစ်အတွင်းမှာတော့လုပ်ငန်းရှင်တွေကိုဖမ်းဆီးစစ်ဆေးတာတွေပို့ပြီးတော့အရှိန်မြင့်လာပါတယ်။ရန်ကုန်နဲ့မန္တလေးကနာမည်ကျော်ရွှေဆိုင်ပန်ရှင်တွေအပါအဝင်ဒါဇင်နဲ့ချီတဲ့ရွှေလုပ်ငန်းလုပ်ကိုင်သူတွေနိုင်ငံခြားငွေရောင်းဝယ်သူတွေနဲ့ထိုင်းနိုင်ငံမှာကွန်ဒိုတိုက်ခန်းရောင်းဝယ်သူတွေကိုလည်းပြီးခဲ့တဲ့ဇွန်လအတွင်းမှာစစ်တပ်ကဖမ်းဆီးခဲ့ပါတယ်။နိုင်ငံစီးပွားရေးလုပ်ငန်းအများစုကိုစစ်တပ်နဲ့နှီးစပ်သူတွေကသာချုပ်ကင်ထားတာဖြစ်ပြီးလုပ်ငန်းရှင်တွေကိုဇက်တိုက်ဖမ်းဆီးနေတဲ့စစ်ကောင်စီရဲ့လုပ်ရဟာတနက်နဲ့ချိန်ပြီးတော့စီးပွားရေးကိုထိန်းချုပ်နေတာလို့နိုင်ငံတကြွလှုပ်ရှားသူတို့ကခုလိုပြောပါတယ်သူတို့ကဒါထိန်းချုပ်မှောက်ရမယ်တဲ့သူတို့ရဲ့ထိန်းချုပ်မှုအောက်ကိုရောက်ပြီးသားဟာကိုအရင်မြည်ဝင်နေမရောက်သေးတဲ့ဟာကိုမရောက်ရောက်အောင်ပေါ့ဗျာနောက်ဆုံးမရဘူးဆိုရင်လည်းပဲသူတို့ကဘယ်လိုကုန်လဲဖမ်းမယ်စီးမယ်ပေါ့ဗျာဒါမျိုးလုပ်နေတာဗျာစီးပွားရေးကိုတနက်နဲ့ချိန်ပြီးတော့တိဆောက်လို့မရဘူးဆိုတာဒါသူတို့ဒါဈေးကွက်စီးပွားရေးမှာရှိပြီးသားပဲဗျအဲ့တော့တနက်နဲ့ချိန်ပြီးတော့တိဆောက်လို့ရတဲ့စီးပွားရေးဘယ်မှာရှိဘယ်မှာအောင်မြင်ဘူးလဲထိန်းချုပ်လေငတ်လေထိန်းချုပ်လေထွေထွေကြက်တဲဟိုပေါ့ဗျာ general crisis ဖြစ်လေပဲဗျဇော်လာ30ရင်းကလည်းတက်မဆန်ဈေးနှုန်းထက်ဈေးတင်ရောင်းနေဆိုပြီးတော့ဆန်လုံငန်းရှင်ခုနှစ်ဦးပါဝင်နေမဲ့ကျော်ကွန်တိုက်တီဖြစ်တဲ့စီတီမတ်စင်ကီဟာ Aeron Orange နဲ့ One Stop Mart ကတာဝန်ရှိသူတွေကိုဖမ်းဆီးရေးယူမယ်လို့စစ်ကောင်စီကထုတ်ပြန်ထားခဲ့ပါတယ်စံစည်းစမတန်တင်ရောက်နေဆိုတဲ့ဆွဆွဲချက်နဲ့ဖန်ဆီးခံရသူတွေမှာဂျပန်ကုမ္ပဏီ Aeron ရဲ့လုပ်ငန်းခွဲတစ်ခုဖြစ်တဲ့ Aeron Orange ရဲ့ Director ဖြစ်သူဂျပန်နိုင်ငံသားတူလည်းပါဝင်နေပြီးသူ့ကိုပြန်လွှတ်ပေးဖို့မြန်မာနိုင်ငံဆိုင်ရာဂျပန်တန်ယုံကတဆင့်တောင်းဆိုထားတယ်လို့ဂျပန်ခြေဆိုင်သတင်းဌာနရဲ့ဇူလိုင်လ1ရက်နေ့သတင်းမှာဖော်ပြထားပါတယ်။စံစည်းမြင့်တက်မှုနဲ့ပတ်သက်လို့နာမည်ကြီးကုန်တိုက်တွေကိုစစ်တပ်ကဝင်ရောက်စီးနင်းခဲ့ပေမဲ့စစ်တပ်ပိုင်ကုန်တိုက်တွေကိုတော့ချန်လက်ထားတယ်လို့သိရပါတယ်။ကနမဟိုးစင်းနဲ့ရူဘီမတ်တို့ဟာစစ်တပ်ပိုင်ကုန်တိုက်တွေအဖြစ်လူသိများပါတယ်။ဒါအပြင်စစ်တပ်ထုတ်ဆန်ဖြစ်တဲ့ MEC မြမဆန်နဲ့အဓိပတိအမတ်တစိတ်ဆန်တွေကိုဈေးကွက်ထဲမှာဖြန့်ပြူရောင်းချနေပေမဲ့အရေးယူမခံရဘူးလို့လုပ်ငန်းရှင်တွေကပြောပါရယ်။ဥပိုင်ရဲ့ကုမ္ပဏီကွဲတစ်ခုဖြစ်တဲ့အဓိပတိလဲယာထွက်ကုန်ပစ္စည်းရောင်းဝယ်ရေးလီမိတက်ဟာပြည်တွင်းမှာဆန်ထုတ်လို့ဖြန့်ပြူတာအပြင်ပြည်ပကိုလည်းဆန်တင်ပို့တဲ့လုပ်ငန်းတွေလုပ်ကိုင်နေတာပါ။ဒါအပြင်ညွှန်ကြားချက်ကိုဖောက်ပြက်ပြီးအင်အားချင်းငွေတွေအများအပြားထုတ်ချေးတယ်ဆိုပြီးတော့ပြည်တွင်းပုဂ္ဂလိကဘဏ်ခုနှစ်ခုကိုရေးယူမယ်လို့စစ်ကောင်စီရဲ့ဇူလိုင်လ1ရက်နေ့ထုတ်ပြန်ကြမှာလဲစစ်တပ်ပိုင်းမြဝတီဘဏ်နဲ့အင်းဝဘဏ်တွေပါဝင်ခြင်းမရှိပါဘူး။ရေးယူမယ်လို့စစ်ကောင်စီထုတ်ပြန်လိုက်တဲ့ဘဏ်ခုနှစ်ခုကတော့အေယာဝတီဘဏ်၊ယူမဘဏ်၊ UAB ဘဏ်၊မြန်မာနိုင်ငံသားများဘဏ်၊အသေးစားနဲ့လက်စားလုပ်ငန်းများဖွံ့ဖြိုးရေးဘဏ်၊မြန်မာမက်ထရိုဘဏ်နဲ့စောက်လုပ်ရေးအင်အားနဲ့အခြေခံအဆောက်အအုံဖွံ့ဖြိုးရေးဘဏ်တွေပဲဖြစ်ပါတယ်။လက်ရှိအခြေအနေတွေကိုကြည့်ရင်စစ်ကောင်စီကသူ့ရဲ့စစ်တပ်ပိုင်းစီးပွားရေးလုပ်ငန်းတွေကိုပဲဦးစားပေးအနေနဲ့အထူးအခွင့်အရေးတွေပို့ပေးထားတာသိတာပါပဲ။ဒီပုံစံတိုင်းဆိုရင်မိုးထီမိုးမီရွှေလုတ်ကတ်ကိုစစ်တပ်ပိုင်း MEC ကမောင်မိုင်းစီရယူခဲ့တယ်လို့တခြားသောပုဂ္ဂလိကလုပ်ငန်းတွေကိုစစ်တပ်ပိုင်းဆိုပြီးတော့ဝါမျိုးပြင်မဲ့ခြေနေတွေရှိလာနိုင်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ Energy ဘက်ကအခုလိုပြောပါရယ်။သူတို့ရဲ့အဓိကတောက်တိုက်ဖြစ်တဲ့တပ်ပိုင်းပေါ့နော်စီးပွားရေးလုပ်ငန်းတွေကိုအခုတည်းပို့ပြီးတော့သူတို့ပူဇော်ပေးလာဖို့ပဲရှိတယ်။နောက်တစ်ခုကအခွင့်အထူးကအထူးခွင့်ရေးတွေကသူတို့ရဲ့တပ်ပိုင်းစီးပွားရေးတွေပဲရမှာဖြစ်တယ်။
ပုဂ္ဂိကလုပ်ငန်းတွေကိုအလင်းသိမ့်တယ်လို့လွယ်လိုအပ်တယ်လို့ပေါ့နော်သူတို့ဘက်ကနေပြီးတော့မောင်ပိုင်စီးမယ်အပိုင်သိမ့်မယ်ဝါမျိုးမယ်ဆိုတော့အနေအထားမျိုးပဲမြင်နေရတယ်တကယ်လဲအဲ့ဒီအတိုင်းပဲသူတို့ဆောင်ရွက်နေတာပေါ့နမူနာအနေနဲ့ပေါ့လေမိုဒီမူမီရွှေလုံးဘက်ကိုကျွန်တော်တို့ကြည့်ရင်သိတာပါတယ်လွန်ခဲ့တဲ့နှစ်ပေါင်း30ကျော်ခရစ်ကစစ်တပ်ကထူထောင်ခဲ့တဲ့ဥပိုင်လီမိတက်ဟာကြောက်မြတ်တပ်ထုနဲ့ပို့ဆောင်ရေးလုပ်ငန်းတွေကစလို့အရက်ဘီယာနဲ့ security ထုတ်လို့ရောင်းချနေတာဖြစ်ပါတယ်။လက်ရှိမြန်မာစီးပွားရေးအခြေအနေဇိုးတွေကိုအများဆုံးကြော်လွှားနိုင်မှုအတွက်ပုဂ္ဂလိကလုပ်ငန်းရှင်တွေအနေနဲ့လည်းဆရာနာရှင်တော်လိုင်းမှာနိုင်တဲ့ဘက်ကနေအားလုံးပါဝင်ကြဖို့လိုတယ်လို့အမျိုးသားညီညွတ်ရေးဆွေးနွေးရေးစီမံကိန်းဗန္ဒာကြီးနဲ့ယင်းနှမြုံနယ်မှုဝန်ကြီးကအခုလိုတိုက်တွန်းလိုက်ပါတယ်။အဒီအရှိရှောက်ပေါ့လေကျွန်တော်တို့ရဲ့ဒီပုဂ္ဂလိကစီးပွားရေးလုပ်ငန်းစုတွေအားလုံးလည်းတနည်းမဟုတ်တနည်းနဲ့ပေါ့နော်သူတို့အတွက်အကျိုးရှိမယ်အကြက်ဖက်စစ်တပ်ကသူတို့အတွက်အကျိုးရှိမယ်လို့ယူဆလို့ရှိရင်မောင်ပိုင်စီးတဲ့ကိစ္စရက်တွေပေါ့လေဟိုတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ပုဂ္ဂလိကပိုင်ပြုလုပ်တယ်ဆိုတဲ့ဟာမျိုးမဟုတ်ဘူးပြည်သူပိုင်တိတ်တယ်ဆိုတဲ့သဘောမျိုးမဟုတ်တော့ဘူးအစစ်တပ်ပိုင်တိတ်ပြင်မဲ့အနေအထားတွေကတော့မြင်နေရပြီအလားလာလဲတအားများနေတယ်သူတို့လှုပ်လဲလှုပ်နေတယ်အဲ့တော့ဒီအခြေအနေကိုကျွန်တော်တို့အမြန်ဆုံးကြော်လွှားနိုင်လို့ဆိုတာကတော့ပြည်သူလူထုတရက်လုံးနဲ့ပေါ့လေဒီစီးပွားရေးလုပ်ငန်းရှင်တွေပါမကြံလူထုလူသားစားအလွှာပေါင်းစုံအားလုံးကဒီအခြေအနေကိုသိမြင်သဘောပေါက်ပြီးတော့ပေါ့နော်အကုန်လုံးအုံကြွပြီးတော့ဒီပွဲကိုအကုန်လုံးဝိုင်းတွန်းအကုန်လုံးဝိုင်းပါပြီးတော့မြန်မြန်ဖြတ်နိုင်ဖို့ပဲအကျိုးစားတဲ့လေလို့ပဲကျွန်တော်အနေနဲ့တော့ဟိုတိုက်တွန်းမြစ်တက်ရက်ခံလိုပါတယ်